Faith is a spiritual law. ယုံကြည်ခြင်းဟာဝိညာဉ်ရေးရဥပရိတဖြစ်တယ်ဥပရိတဆိုတာကနိယာမကိုပြောတာဖြစ်တယ်နိယာမကဘာကြီးမှာဖယားသခင်ကနိယာမနဲ့ဖန်ဆင်းထားတာဖြစ်တယ်တင်းတင်းကြပ်ဖေးသ်ကလည်းပဲဥပရိတဖြစ်တယ်ဥပရိတဖြစ်တဲ့အတွက်ကြောင့်မလို့ယုံကြည်ခြင်းရှိရင်အလုပ်ဖြစ်ကိုဖြစ်လိမ့်မယ်နှုတ်ကပတ်တော်ကပြောတယ်ခရစ်တော်ကိုယုံကြည်သောသူတွေကသေလွန်းတော့လေ ရှင်လေးမယ်အာမင်အဲ့ဆိုရင်ဒီကျမ်းစာအသင်ယုံနေဆိုရင်ဒီကျမ်းစာတွေကအခြားသောဂတိတော်တွေကိုလည်းသင်ယုံကြည်မယ်ဆိုသင်္တရာမှာဖြစ်မလားမဖြစ်ဘူးလားဖြစ်ကိုပြမယ်အာမင်သူခံခဲ့ပြီးတော့ဒဏ်ကျတော်များအဖြစ်ကျွန်တော်ဒီကျမ်းမာလျက်ရှိပြီဒီရောက်တဲ့ယုံကြည်ကျမ်းမာမလားမကျမ်းမာဘူးလားကျမ်းမာမယ်ဘာဖြစ်လို့လဲ Faith will never disappoint you. Yongji jinga tengo bedoma tisa pao ma ma ho. Yongji jinga bedoma amalo ma ma ho. Yongji jinga amyera alo lo le ma. Piyad gen tema jama ro su tao ye. Nyon le ma sabi tane pshi la ma pa. Alo miu piyo thara ma ho. Tao ne ka ma be. Ya bhi hu ti a jai. Er ba le yongji jin pshede. ယုံကြည်ခြင်းဆိုတာကတနေ့မှဖြစ်လာမယ်လို့မျှော်လင့်တာပဲမဟုတ်ယုံကြည်ခြင်းဆိုတာကတောင်းတဲ့အခုဖြစ်ပြီအဲ့ဒီနေပယ်ထဲမှာငါဟာရောက်နေပြီလို့စတင်ပြီးတော့အသက်ရှင်တာဖြစ်တယ်ဒါကြောင့်မကျွန်တော်တို့ဟာအခြားသောဘာသာစကားနဲ့ဆူတောင်းကြရအရင်အရေးကြီးအခြားသောဘာသာစကားနဲ့ဆူတောင်းလို့ဆိုတော့တန်ရှင်သောဝိညာဉ်တော်နဲ့တန်ဖြည့်ခြင်းကိုခံယူနေရဝိညာဉ်တော်နဲ့တန်ဖြည့်လေလေတဲ့ဟာအခြ
တဲ့အခါမှာသင်အသက်တာထဲမှာထွက်ပေါ်လာတဲ့ character တွေရှိမယ်လို့ပြောတယ်။သင်သင် character မတူတော့အဝိညာဉ်အသီးဆိုတာကစုဂျေဇူးမဟုတ်စုဂျေဇူးဆိုတာ ability သင်လုံနိုင်တာအဲ့မဲ့ဝိညာဉ်အသီးဆိုတာက ability မဟုတ်ဘူး character ဖြစ်တယ်။သူက character ဆိုတာကပေါင်းတာကြားလေးလေးသူကူးဆက်လေးလေးပဲဒီနေ့ဒီလိုပဲကျမတို့တန်ရှင်သောဝိညာဉ်တော်ရဲ့ character ကကျမတို့ရဲ့အထင်းမှာကူးဆက်လာခြင်းပြောတာဖြစ်တယ်ဝိညာဉ်အသီးဆိုတာဝိညာဉ်အသီးဆိုတာတကောတကူအသင်ခံရလို့မဟုတ်ဘူးဝိညာဉ်အသီးဆိုတာဝိညာဉ်တော်နဲ့ပေါင်းလို့သင်ရဲ့တသက်တာမှာဖြစ်လာတာဝိညာဉ်တော်နဲ့ပေါင်းတယ်ဆိုတာကဘာလဲမိတ်ဆွေတယောက်လို့ပေါင်းသင်းတာကိုပြောတာအာမင်သင်အထင်းထဲမှာတန်ရှင်သောဝိညာဉ်တော်နဲ့မိတ်တဟာရဖွဲ့ခြင်းအပြင်သင် character ပြောင်းလဲသွားတယ်သင်ပုံစံပြောင်းလဲသွားသင်အထင်းထဲမှာယုံကြည်ခြင်းရှိတဲ့အတွက်ကြောင့်မလို့သင်ဟာယေရှုလိုပဲမုံတိုင်းနေလာတဲ့ခါတပည့်တွေအားလုံးကကြောက်တယ်ကိုတော့ဘလို့လောက်မလဲကျွန်တော်တို့ကိုသေစေလို့တဲ့အတွက်ဒီလိုထားရတာလားဆိုပြီးတော့ပြောနေချိန်မှာယေရှုကအိပ်ပျော်နေယေရှုဘလို့လို့အိပ်နိုင်တာအဲ့ဒါ character ဖြစ်တယ်ယေရှုရဲ့အထင်းမှာဘာ character ရှိရလဲယုံကြည်ခြင်းရှိတဲ့ character ရှိရအာမင်ယုံကြည်ခြင်းဟာစုဂျေဇူးဖြစ်တယ်ဒါမဲ့ယုံကြည်ခြင်းဟာ character လည်းဖြစ်တယ်အဲ့ဒီ character တက်မှာရှိပါစေHallelujah. Then yung ji jin su jesu shi ye twa jam lo lu re ko tin su taung pe ye de. Da mae a de yung ji jin character tin the ma ma shi ye. Tu mya o su taung pe bi me tin ko rai tin su taung pe da myo ne chong ya de a kha ma. Phya chang ma paw la do. Tu mya o ro su taung pe de. Tu mya mi ta su ni ma kaung phit dong wa. Ha nga yung chi de pyaw phya de kin ga no ni me a me o chan ma si me.စူတောင်းပေးတယ်ကိုအမေနေမကောင်းကြတဲ့အခါကျတော့ယုံကြည်ခြင်း character မပေါ်လာတော့ဆက်ကြမကျွန်တော်စူဂျေဇူးပဲရှိလို့မရဒီ character လည်းရှိဖို့လိုတယ်ယုံကြည်ခြင်းဝိညာဉ်တော်ရဲ့စူဂျေဇူးလည်းရှိဖို့လိုတယ်ဝိညာဉ်တော်ရဲ့အသီးလည်းရှိဖို့ရန်အတွက်ပြုပြင်နေရမယ်ကိုယ့်ရဲ့သက်တမ်းဖျားနဲ့အချိန်ယူခြင်းဝိညာဉ်တော်နဲ့မိတ်ဟာရဖွဲ့ခြင်းနဲ့ပြင်ဆင်နေရမှာဖြစ်တယ်ဒါရင်သာမကောက်ယုံကြည်ခြင်းဟာ ਨੇ ပယ်ဖြစ်တယ်အကျွန်တော်တို့ဟာအဲ့ဒီယုံကြည်ခြင်း ਨੇ ပယ်ထဲမှာနေတဲ့သူတွေဖြစ်ဖို့လိုတယ်ဒါမှကျွန်တော်တို့ဘမနေလေ center stage မှာနေတယ်လို့မဖြေနိုင် session 14မှာနေတယ်လို့မဖြေနိုင်သင်ဘမနေလေဆိုယုံကြည်ခြင်း ਨੇ ပယ်ထဲမှာနေတဲ့သူဖြစ်ဖို့လိုတယ်ယုံကြည်ခြင်း ਨੇ ပယ်ဟာအလွန်တိုးပွားသော ਨੇ ပယ်ဖြစ်တယ်ယုံကြည်ခြင်းနေပေဟာ supernatural နေပေဖြစ်တယ်
ယုံကြည်ခြင်းနေပေဟာမဖြစ်နိုင်တဲ့အရာတွေဖြစ်လာတဲ့နေပေဖြစ်တယ်။ကျန်တဲ့နေပေမှာအစာခေါင်းပါပြီမယ်။ယုံကြည်ခြင်းနေပေထဲမှာအစာဘယ်တော့မှမခေါင်းပါ။အချမ်းနေပေမှာစိတ်ပြည့်နေရပြီမယ်။ယုံကြည်ခြင်းနေပေမှာစိတ်ပြည့်စရာအကြောင်းမရှိ။ဖခင်ကဘာပြောလဲ။တရားသခင်ကျွန်မကိုတားဖွားတဲ့အခွင့်ကိုမပေးဘူးတဲ့။ဖခင်ပြောလားအဲ့လို။ဖခင်ကဘာပြောလဲ။ ตายะเมลูမျိုးကြီးဖခင်ဖြစ်စေဒါပေမဲ့သူဟာသူပြောတာကျမကလေးရမှာမဟုတ်ဘူးတဲ့အဲ့ဒါကြီးဆာရာအဲ့ဒီအချိန်မှာဘေးနေပေမှာသူနေထိုင်လေဆိုတာမန်ဆိုရင်နေပေမှာနေထိုင်တယ်ဘာဝါဆိုရင်နေပေမှာနေထိုင်တယ်ဖြစ်နေကြဆိုရင်နေရာမှာနေထိုင်တယ်လူတိုင်းတွေးတဲ့အတွေးခေါ်လူတိုင်းလုတ်တဲ့ပုံစံလူတိုင်းမြင်တဲ့အမြင်မဲ့သူ့ရဲ့အထဲထဲမှာရှိရဲ့ ဆရာဟာဟေဘစ်စတစ်စတမှာပေါ်ပြထားပုံအရဆိုရင်သူဟာစပြီးတော့ဘယ်လိုစိတ်ဆွဲလန်းတော့လဲဆိုလို့ရှိရင်ဖခင်ပြောတယ်ဆိုရင်ဖြစ်ကိုဖြစ်လာမယ်သူစတင်ပြီးတော့သူနေထိုင်တဲ့နေပယ်ကနှုတ်ကပတ်တော်နေပယ်ထဲမှာဖြစ်လာတယ်ဖခင်ဘာပြောထားလဲဆိုရင်နေပယ်ထဲမှာသူစပြီးတော့အသက်ရှင်တော့တယ်ဒီနေ့ကျွန်တော်တို့လည်းနေပယ်ပြောင်းပြီးအသက်ရှင်မှုလို့ကျွန်တော်တို့အသက်ရှင်ရမယ်နေပယ်ကသူများ
the Shama. Paya Babio Tali, it is the God Tema. Jamara the Shama today. Pian can Babio Tali, then Tibulu a day. Be any nepe rema, Satan Biro, a chee chan ni timer.